အားလုံးမင်္ဂလာပါကျွန်တော်အခုလောက်ပြမှာတော့ချက်သားကြော်မှာဖြစ်ပါတယ်ကျွန်တော်ချက်သားကိုအခုတေးတေးတေးလေးတုံးပြီးတော့စားနှင်းငယ်ထည့်ပါတယ်စနစ်မုံလေးနှင်းငယ်ထည့်ပါတယ်ချက်သားမုံလေးနည်းနည်းထည့်ပြီးတော့နေပြီးတော့ကျွန်တော်10မိနစ်လောက်ပြုတ်ပြီးတော့ဆယ်ထားလိုက်ပါတယ်အခုကျွန်တော်တဲဖို့အတွက်အိုးမီးပူပေးလိုက်ပါပြီအခုကျွန်တော်ပြုတ်ထားတဲ့ချက်သားလေးကိုကြော်ဖို့အတွက်ဒီချက်တဲ့ဇွန်နဲ့နှစ်ဖုံးထည့်လိုက်ပါမယ်ထည့်ပြီးတော့စီပူလာအောင်စောက်ပြရပါမယ်သုံးထားတဲ့ကြက်သားတော့စီပီကြက်ဖြစ်ပါတယ်ကြက်သားကြော်တဲ့ချိန်စီပီကြက်ကိုကြော်လို့ရှိရင်တော့ရမ်းကောင်းပါတယ်အရင်လဲဟိုအမြန်ပြော့ပြီးတော့ကျွတ်အမြန်ကျွတ်ပြီးတော့ကြော်လို့ကောင်းလို့ပါဟိုစီပူလာပါပြီစီပူလာတဲ့အတွက်ကျွန်တော်ကြက်သားတုံးလေးတွေသေးသေးလေးလီးရတာကိုထည့်လိုက်ပါမယ်ကျွတ်လေးကြော်ပါမယ်စီပီကြက်လေးဟာကျွတ်လေးကြော်မှရတာကောင်းတာပါနည်းနည်းနည်းဒီခွဲပြီးကြော်ပါမယ်အကောင်လုံးထည့်ပြီးကြော်လို့ရှိရင်အရသာမှမရှိပါဘူးနည်းနည်းဒီထည့်ပြီးတော့ကျွတ်နေအောင်ကြော်ပေးရပါမယ်ချက်သားကြော်တဲ့အခါအရေးကြီးဆုံးကကျွန်တော်တို့ခိုးဘက်ဒီဘက်လှန်ပေးရပါဖြစ်ပါတယ်မလန်ပေးလို့ရှိရင်တစ်ဖက်ကမဲပြီးတော့တစ်ဖက်ကဖြူနေပါမယ်ဟိုဘက်ဒီဘက်ကိုတေချာလေးလှန်ပေးရပါမယ်အဲ့ဒါမှကျွတ်ကျွတ်လေးနဲ့စားလို့ကောင်းပါပါဟိုဘက်ဒီဘက်ကိုတေချာလေးလှန်ပေးရပါမယ်စိတ်တော့နည်းနည်းရှည်ရပါမယ်ချက်သားကြော်တာကျွန်တော်အရေကုန်မထည့်ပါဘူးကျွန်တော်တခါတဲ့အရေကုန်ဖြတ်လိုက်တာပါဘာဖြစ်လို့လဲအရေကုန်ထည့်ပြီးကြော်မယ်ဆိုလို့ရှိရင်ကစီရန်ကုန်ပါတယ်စီလဲပေါက်ပါတယ်မိတ်ဆွေတို့လည်းစားရတာရတာတိတ်မရှိပါဘူးအခုကျွန်တော်အရေကုန်ခွာလိုက်တော့ချက်သားလေးကချွတ်ချွတ်လေးနဲ့မှုေးပြီးတော့စားလို့ကောင်းပါတယ်အခုဆိုရင်တစ်ဖက်ကနေလာပါပြီနောက်တစ်ဖက်ကိုကျွန်တော်လန်လာပါတယ်ဒေဝနာမှာပဲနေပြီးတော့တေချာလေးမှုေးပြရပါမယ်အထောက်အောက်ကိုမမှုေးလို့ရှိရင်ချက်သားလေးတွေမဲဝါပြီးတော့တူဝါတတ်ပါတယ်တူဝါလို့ရှိရင်တော့ခါဝါပါတယ်စားလို့မကောင်းပါဘူးတေချာစိတ်ရှိရှိလေးနဲ့ဒေဝနာမှာနေပြီးတော့မှုေးပေးနေရပါမယ်အထောက်ကိုလမ်းပြီးနေရပါမယ်အခုဆိုရင်နီလာပါပြီဒီလိုလေးနီလာတဲ့အထိကိုကြော်ပေးရပါမယ်အဲ့ဒါမှအရသာကောင်းတာပါဒီလိုလေးနီလာမှချက်သားကြော်လေးကအရသာကောင်းတာပါအခုနာကျွန်တော်ချက်သားအသုံးသေးလေးပါအခုဒါကတော့ပေါင်ပောင်လေးတွေသေးသလေးတုံးတာတော့ကြော်တာပါပောင်လေးတွေရင်မုံလေးတွေကိုသေးသလေးတုံးတာတော့ကြော်လိုက်တာပါတော်တော်ချွတ်နေပါပြီတခြားမဲ့ကြက်ဖို့ကြံပါတော့တယ်အခုဆိုရင်ကျွန်တော်ကြက်သားလေးတွေကိုဆယ်ပြီးတော့ပကံလုံးထဲမှာလဲလိုက်ပါပြီအလန့်လေးတွေမွေးဝအောင်လို့တော့ကျွန်တော်နနမင်းလေးနည်းနည်းအုပ်လိုက်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ